ချမ်းမြင့်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာရှိတဲ့တိုက်ပွဲများအကြားပိတ်မိနေတဲ့နိုင်ငံသား28ဦးကိုတပ်မတော်ရဲ့အစီအစဉ်နဲ့အောက်လ22ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့သို့ပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။အဲဒီကုတ်ခိုင်မြို့နယ်တွင်တိုက်ပွဲများအကြားပိတ်မိနေတဲ့နိုင်ငံသား28ဦးမှာတရုတ်နိုင်ငံသား14ဦး၊အမေရိကန်နိုင်ငံသား9ဦး၊ကနေဒါနိုင်ငံသား2ဦး၊ဟောင်ကောင်2ဦးနဲ့ထိုင်ဝမ်2ဦးတို့ဖြစ်ကြောင်းသိရပြီးသူတို့မှာမြန်မာနိုင်ငံပညာရေးမြင့်တင်ရေးလုပ်ငန်းများဆောင်ရွက်ရန်အတွက်ရောက်ရှိနေတဲ့ Golden Lab Foundation မှဖြစ်ပြီးဩဂုတ်လ3ရက်နေ့မှစတင်ကပညာရေးမြင့်တင်ရေးလုပ်ငန်းများဆောင်ရွက်စဉ်တိုက်ပွဲများကြောင့်ဩဂုတ်လ15ရက်နေ့မှစပြီးကုတ်ခိုင်မြို့မှာပိတ်မိနေသူများဖြစ်တယ်လို့သိရပါတယ်။အဲဒီပိတ်မိနေတဲ့နိုင်ငံသား28ဦးကသက်ဆိုင်ရာတန်ရုံတို့အကူအညီတောင်းခံမှုများအရယနေ့နံနက်10:00ခွဲမှာတပ်မတော်လေးမှရဟန်းရင်နဲ့ကိုခိုင်မျိုးမှလာချိုမျိုးတို့၎င်းလာချိုမျိုးမှတစ်ဆင့်ရန်ကုန်ပြည်ပဆိုင်ရာလေစိမ့်တို့ပို့ဆောင်ကူညီပေးခဲ့တယ်လို့သိရပါတယ်။ရန်ကုန်လေစိမ့်မှာတော့အမေရိကန်တန်မတ်ကြီးနဲ့သက်ဆိုင်ရာတန်ရုံတာဝန်ခံတွေကလာရောက်ကြိုဆိုခဲ့တယ်လို့သိရပါတယ်။